mingla ba digital genius ka ni chu do ba de pigane video re ma internet ma wen ngwe sha nai ne nilan khone myo ko nya wo pi ka ba bi aku di video ma raw cryptocurrency ka ni wen ngwe blu sha mle so ra nilan ko nya wo ma phit ba de cryptocurrency ne patat bi beginner re atwet so yin no pigane ta ne law ka cryptocurrency ne patat de video chano shik ku ko ko la ko chano tan ka ba de အဲ့ဒီမှာပြီးခဲ့တဲ့10လောက်ကတင်ခဲ့တဲ့ဗီဒီယိုတွေမှာ cryptocurrency ဆိုတာဘာလဲအဲ့ဒီ cryptocurrency မှာဘာတွေခွင့်လန်းနေရှိမလဲပြီးတော့ trading တွေဘယ်လိုလုပ်မလဲ USDT ဆိုတာဘာလဲ Binance မှာ account ဘယ်လိုဖွင့်မလဲဘယ်လို coin တွေဝယ်သင့်လဲစသဖြင့်ဒီဗီဒီယိုတွေကိုပြန်ကြည့်လို့ရပါတယ်ဒီဗီဒီယိုရဲ့ description မှာလည်းကျွန်တော် link နေပေးထားပါတယ်အဲ့တော့အခုဒီဗီဒီယိုမှာတော့ internet မှာဝင်ငွေရှာနိုင်တဲ့နီလန်အပိုင်းရှင်းအနေနဲ့ကျွန်တော် cryptocurrency ကနေဝင်ငွေရှာနိုင်တဲ့နီလန် overview လောက်ကိုကျွန်တော်ပြသမှာဖြစ်ပါတယ် IT နည်းပညာတွေInternet ကနေဝင်ငွေရှာနိုင်တဲ့နည်းလမ်းတွေ IT ပညာရှင်တွေနဲ့ interview တွေ cryptocurrency blockchain နည်းပညာတွေဉာဏ်ရည်ထက်မြက်စေတဲ့နည်းလမ်းတွေစတဲ့ခေတ်လူငယ်တိုင်းသိထားတဲ့ဘူတ္တတွေကိုမျှဝေပေးနေတဲ့ Digital Genius ဒီလိုဘူတ္တတွေကိုစိတ်ဝင်စားရဆိုရင် Digital Genius Channel ကို Subscribe လုပ်ထားပေးပါ Notification Bell ကိုအွန်ထားပေးပါအဲ့တော့အရင်ဆုံးအနေနဲ့cryptocurrency နဲ့ပတ်သက်ပြီးတော့ကျွန်တော်အမြင်နှမျိုးကိုကျွန်တော်နှန့်ရှင်ပြောပြချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ပထမတစ်စုကတော့ခုမှ beginner IT လူငယ်တချို့ကဒီ international က influencer တွေ youtuber တွေရဲ့ပြောဆိုချက်တွေအား cryptocurrency မှာဒီလောကထဲဝင်လိုက်တာနဲ့နေချင်းညချင်းကျော်ဝါချမ်းသာမယ်ဆိုပြီးတော့မှဒီထင်နေကြတဲ့လူငယ်တချို့တွေရှိသလိုတခြားတစ်ပတ်မှာလည်းပဲ traditional လူကြီးတော်တော်များများက cryptocurrency ဆိုတာကပေါ်ပင်မှာအခုလုံးစံတာဈေးတွေထောင်းတက်နေတာနောက်တစ်ချိန်ကျရင်ဒေရီရလုံးဝကိုဈေးတွေထူးခြားသွားမှာပဲဆိုပြီးတော့မှထင်နေကြတဲ့ traditional လူကြီးတချို့လည်းရှိပါတယ်ကျွန်တော်အနေနဲ့ပြောမယ်ဆိုရင်တော့နှစ်ဖက်စလုံးသိပြီးမမှန်ပါဘူးဘာဖြစ်လို့လဲဆိုတော့ဒီ cryptocurrency ဆိုတဲ့ဟာကဒီကျွန်တော်တို့အခု21ရာစုရဲ့တည်ထွင်ဖန်တီးမှုတစ်ခုဖြစ်တယ် revolution တစ်ခုဖြစ်တယ်လို့ဆိုနိုင်တယ်ဒါပေမဲ့ဒီလောကရဲ့ဝင်လိုက်ရုံနဲ့နေချင်းကြချင်းကျွန်တော်ချမ်းသာတော့မှာမဟုတ်ဘူးဒီထဲမှာ scammer တွေ risk တွေအများကြီးရယ်အဲ့တော့ beginner တွေအနေနဲ့တကယ့်ကိုအန္တရာယ်များတဲ့ feel လို့ပြောလို့ရတယ်ဒါပေမဲ့လည်းတခြားဒီ traditional လူကြီးတွေပြောသလိုမျိုးအာတရားဥစ္စာပေါ်ပြန်မှာနောက်တစ်ချိန်ပြန်ကျသွားမယ့်ဟာမျိုးလည်းမဟုတ်ပြန်ပါဘူးဘာဖြစ်လဲဆိုတော့အာဏာရှိလူရန်စံတစ်ခုဒီအစိုးရတရက်ကနေပတ်စံတွေရိုက်ထုတ်ချင်တိုင်းရိုက်ထုတ်လို့ရနေတဲ့ fiat currency ကိုတော်လှန်တယ်ကျောင်းရင်ဘယ်အဖွဲ့အစည်းဘယ်အာဏာနဲ့မှထိန်းချုပ်လို့မရတဲ့ဒီမိုကရေစီဆန်တဲ့ currency တစ်ခုဖြစ်တဲ့အတွက်ဒီ currency ကနောင်ကိုလည်းပဲဆက်ပြီးတော့မှရှိနေမှာဖြစ်ပါတယ်အဲ့တော့ fiat currency ရဲ့အာဏာချက်တွေအများကြီးရှိတယ်အဲ့တော့အစိုးရတရက်ကအဖွဲ့အစည်းတစ်ခုကသူတို့ပတ်စံတွေရိုက်ထုတ်ခြင်းနဲ့ရိုက်ထုတ်မယ်ဆိုလို့ရှင်သူတို့မှာငွေပေါင်းပေါင်းမှုတွေအများကြီးရှိလာမယ်သူတို့ရဲ့ control အောက်မှာရှိနေမယ်ဒီ cryptocurrency ကတော့ဘသူကမှ control လုပ်လို့မရဘူးသူ blockchain နည်းပညာကိုသုံးထားတာဖြစ်တဲ့အတွက်ဘယ်သူမှ control လုပ်လို့မရတဲ့ currency ဖြစ်တဲ့အတွက် fiat currency မှာပုံမှန်ကျွန်တော် traditional currency ဖြစ်တဲ့ဒီ fiat currency မှာမရှိတဲ့အသာချက်တွေဒီမှာအများကြီးရှိတယ်ဒါကြောင့်မလို့သူကလည်းနောက်မှပြတ်ကွက်သွားမယ့်ဟာမျိုးမဟုတ်ဘူးဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဒီ cryptocurrency မှာ opportunity တွေအခွင့်အလမ်းတွေအများကြီးရှိတာမှန်တယ်လို့တခြားတစ်ဖက်မှာလည်းပဲ risk တွေ scammer တွေလည်းပဲအများကြီးရှိတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့ cryptocurrency နဲ့ပတ်သက်ပြီးဒီမှာဝင်ငွေရအောင်လုပ်မယ်ဆိုလို့ရှိရင်သူနဲ့ပတ်သက်ပြီးတော့အများကြီးလေ့လာစေချင်တယ်ပြီးတော့ကိုယ်မှရှိတဲ့ပမာဏကို 100% invest လုပ်တာမျိုးမဟုတ်ဘဲနဲ့ကိုယ်ဆုံးရှုံးနိုင်လောက်တဲ့ပမာဏလောက်နဲ့ပဲအရင်ဆုံးဒီမှာစပြီးတော့မှရင်းနှီးမြှုပ်နှံစေချင်တယ်အဲ့ကနေမှကျွန်တော်အတွေ့အကြုံရလာတဲ့အချိန်ကြတော့မှနောက်ပိုင်းမှာကိုယ့်ရဲ့ investment amount ကိုဖြည်းဖြည်းချင်းစီတိုးလို့ရတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီ cryptocurrency နဲ့ပတ်သက်တဲ့ဝင်ငွေရနိုင်တဲ့နည်းလမ်းတချို့ကိုကျွန်တော်တွေ့ကြရအောင်အဲ့တော့ဒီကတော့ cryptocurrency ကနေဝင်ငွေရနိုင်တဲ့နည်းလမ်းတွေအများကြီးရှိတယ်အဲ့ဒီထဲကမှာကျွန်တော်တို့မြန်မာပြည်ကလူငယ်တချို့ဝင်ငွေရနိုင်တဲ့နေလန်းအနှဲငလာကိုကျွန်တော်ညောပေးမယ်ပေါ့နော်အဲ့တော့အဲ့ဒီမှာတော်တော်များသိတဲ့ဟာကတော့ mining ပေါ့အဲ့တော့ကျွန်တော်တို့ဒီတကယ့်ကိုဒီ power အစွမ်းအားရှိတဲ့ဒီ GPU mining machine တွေဝယ်တယ်ပေါ့နော်ဒီအဲ့ဒီ mining machine တွေဝယ်လဲပြီးလဲပြီးတော့ဒီ invest လုပ်ကြတယ်နော်ကျွန်တော်ကိုယ်တိုင်လည်း2019လောက်မှာကျွန်တော် mining လုပ်ခဲ့တယ်ဒါပေမဲ့ကျွန်တော်နောက်ပိုင်းမှာမလုပ်တော့ဘူးနော်အဲ့တော့မိတ်ဆွေတို့တော့ကျွန်တော်ဒီ mining လုပ်ဖို့အတွက်အားမပေးဘူး။ဘာဖြစ်လဲဆိုတော့အဲ့ဒီချိန်မှာတော့ကျွန်တော်တို့တွက်တော့ ROI ပေါ့နော်ဒီ mining set ဝယ်မယ်ဆိုလို့ရှိရင် ROI return on investment ကျွန်တော်ဒီကိုဆက်ဝယ်ထားတဲ့ဒေါ်လာ1000မိုးရင်းမယ်ဆိုရင်ဒေါ်လာ1000ကကျွန်တော်တစ်နှစ်လောက်ကြာလို့ရှိရင်ပြန်ရမယ်ဆိုပြီးတော့မှတွက်ပြီးတော့မှကျွန်တော်ဒီ mining set ကိုရှင်းလိုက်တယ်။ဒါပေမဲ့တကယ်လုပ်တဲ့အခါမှာကျွန်တော်တွက်ထားကျွန်တော်ထင်ထားသလိုမျိုးအဲ့လိုဖြစ်မလာဘူးပေါ့နော်။ဘာဖြစ်လဲဆိုတော့ဒီကို mining 2နေတဲ့ coin တွေကဈေးတွေတဖြည်းဖြည်းကျလာတယ်။ပြီးတော့သူ့ရဲ့ difficulty ကတဖြည်းဖြည်းတက်လာတယ်ပြီးတော့ကိုဝင်ထားတဲ့ set က6လတစ်နှစ်လောက်ကြာတဲ့အခါမှာ
ကိုဝေးထားတဲ့ဆက်ကတော်တော်ထိအောင်နေတဲ့အခါမှာတချို့ကွိုင်းတွေကိုတူးလို့မရတာဘူးပေါ့နော်အဲ့တော့အဲ့ဒီအခက်အခဲတွေကြောင့်ကျွန်တော်ကိုယ်တိုင်တော့ဒီမိုင်းနဲ့လော့ကာတွေရာနေကျွန်တော်ထွက်လိုက်တယ်ကျွန်တော်တွေမဟုတ်ကျွန်တော်မိတ်ဆွေတချို့လည်းပဲမိုင်းနဲ့လုတ်တဲ့လူတွေအစင်မပြေကြလို့မိုင်းနဲ့လော့ကာတွေရာနေထွက်တဲ့လူတော်တော်များများရှိတယ်အဲ့တော့မိတ်ဆွေတို့အနေနဲ့လုံးမယ်ဆိုရင်
ဒေါ်လာ 20,000လောက်လုတ်တယ်လုတ်ပြီးတော့မှအစင်မပြီးတော့ကျွန်တော်အဲ့ကနေခဏပြန်ထွက်လိုက်တယ်ပေါ့နော်အဲ့တော့ trade in မှာလည်းပဲသူ့မှာ opportunity အများကြီးရှိသလို ကျွန်တော်ဒေါ်လာ2000လောက်ရင်းပြီးတော့မှလုပ်တယ်အဲ့ဒါကိုကျွန်တော်ဘာထက်လုပ်လဲဆိုတော့ဒီ trade in မှာ leverage ဆိုတဲ့ဟာရှိတယ် leverage ကကျွန်တော်ဓမ္မဆိုလို့ရှိရင်ဒီ3000ကို10000ဆက်တဲ့ပြင်အဲ့လိုမျိုးအစနေနဲ့ပွားလို့ရတယ်အဲ့တော့အဲ့လိုမျိုးစနေနဲ့ပွားလို့ရတော့ကိုကဒေါ်လာ2000ထည့်မယ်ဆိုလို့ရှိရင် 10000 ဆိုလို့ရှိရင်သူကဒေါ်လာ2000မူလ trading လုပ်လို့ရတယ်အဲ့တော့အစပိုင်းမှာတော့ကျွန်တော်အစင်ပြင်ထင်းပြီးလုပ်လိုက်တယ်အစပိုင်းမှာတော့ပထမတည့်ရက်နေ့တဟုတ်တယ်ဒီဒေါ်လာ2000ရင်းပြီးတော့မှဒေါ်လာ2000ထည့်ပြီးဒေါ်လာ2000ကထရိတ်တာဖြစ်တဲ့အတွက်အဲ့ကနေ income ဒီ trading ကနေဒီ opportunity ရှိတာမှန်တယ်ဝင်ငွေလည်းအများကြီးရနိုင်တယ်ဒါပေမဲ့သူ့မှာလည်း risk တွေရှိရဖြစ်တဲ့အတွက်ဝင်ငွေရတယ်ဆိုပြီးကိုယ့်ကိုယ်ကိုအထင်ကြီးမသွားပါနဲ့ကျွန်တော်ကိုယ်တိုင်တော့ကျွန်တော်ဝင်ငွေနည်းနည်းရတာနဲ့ကိုယ့်ကိုအထင်ကြီးပြီးတော့ဝင်ငွေအများကြီးရနိုင်ဆိုပြီးကျွန်တော်ဒေါ်လာ1000နဲ့ချိန်ပြီးလုပ်လိုက်တဲ့အခါမှာအပစံအကုန်ပြောင်းသွားတယ်နော်အဲ့တော့ အဲ့တော့အဲ့ဒီ investment ဆိုတဲ့နေရာမှာအဓိက main coin ကြီးကတော့ဒါ bitcoin ပေါ့နော်အဲ့လိုမျိုးပဲတခြား order coin တွေတခြား alternative coin တွေရှိသေးတယ်ethereum တို့ပါတော့တခြား ဒါ opportunity risk ကလည်းပဲ coin အသစ်ဖြစ်တဲ့အတွက်ကိုယ် ပါဘယ်လိုကျွန်တော်ဒီဘစ်ကွိုင်းမှာအင်ဗက်စ်လုပ်ခိုင်းလဲဆိုတော့ခုဆိုရင်ကျွန်တော်အခုဒီဗီဒီယိုပြောနေချိန်မှာဒီဘစ်ကွိုင်းရဲ့ဈေးက 9600
အဲ့တော့အဲ့ဒီ2000ဝန်းကျင်လောက်ရှိရကြမှာဒီဘစ်ကွိုင်းဈေးကတော့တော်တော်ဈေးမြောက်နေပြီ။ငါဘစ်ကွိုင်းတော့ကျွန်တော်မွေးကျင်တော့ဘူး။တခြားအီသရီယံလောက်ပဲဝယ်မယ်ဆိုပြီးကျွန်တော်တခြားအီသရီယံတွေဝယ်။အဲ့တော့အဲ့ချိန်မှာကျွန်တော်သိပြီးတော့နောက်တစ်ပတ်နှစ်ပတ်တစ်လဝန်းကျင်လောက်တည်းမှာ2000ဝန်းနေလေးတောင်ဖြစ်တယ်။နောက်တစ်ခါ8000ဖြစ်တယ်။နောက်ဘယ်လောက်တည်တောင်ဖြစ်လဲဆိုတ
ไอ้ cryptocurrency market เนี่ยจนเอาไอ้เซลล์ไล่ไป2020 ဆက်ကိုနှစ်ဆယ်ဒီ3နှစ်လုံးကျွန်တော်trading လက်မလုပ်ဘူးဘာ investment မှာမလုပ်ဘူးအဲ့တော့ဘာဖြစ်လဲဆိုတော့အဲ့ဒီ opportunity ကျွန်တော်ဆုံးရှုံးသွားတယ်အဲ့တော့နောက်တစ်ချိန်ကျွန်တော် 2020 ကအခုဒီချိန်မှာ2020ဒီချိန်မှာတောင်းကူရောင်ဝင်ကျန်လောက်ပဲရှိနေတယ်အဲ့တော့ဒီတောင်းကူရောင်ဝင်ကျန်လောက်ပဲရှိနေတဲ့ဈေးက2020ငါဝင်ကျန်လောက်မှာ6000ကျော်တသိန်းဝင်ကျန်လောက်ထိပြန်ဖြစ်နိုင်တယ်အဲ့တော့ဘာဖြစ်လို့ကျွန်တော်အဲ့လိုမျိုးပြောနိုင်လဲဆိုတော့ဘစ်ကွိုင်းရဲ့ ဆက်ကွန်မန်တော်ဈေးအမြင့်ဆုံးဖြစ်တယ်ပြီးတော့ကျန်တဲ့နှစ်တည်းမှာဆက်ရှိဆက်ကို20ဆယ်3နှစ်ကပြန်ပြီးတော့မှဈေးတွေပြန်ကျသွားတယ်ပြီးတော့2021တည်းမှာပြန်ပြီးအမြင့်ဆုံး6000အထိပြန်ဖြစ်တယ်အဲ့လိုပဲ2021အမြင့်ဆုံး6000အထိပြန်ဖြစ်ပြီးတဲ့အချိန်မှာကို2020နှစ်နှစ်ဆက်သုံးနှစ်ဆက်လေးဈေးတွေကပြန်ကျအောင်မယ်အဲ့ဒါပြီးသွားပြီဆိုရင်2020ငါဝင်ကျန်လောက်မှာ6000ပြန်ကျော်မယ်
Uma invest low BB, so you could so good tanko on a well lighted. Tabam now the banner battle allowed to ma, tanko and lovely, chagong chanine. Tam HMA, Kua, Diboma, the cryptocurrency yet, the opportunity, Matibene, the well I be on my seat and dollars will be tow young as we know, the acquired social market. Bitcoin never the video solution, General Rotomasin. Bitcoin or Wajima, Tromia, Dima, invest low, Lolu, that lonely Zara. To never that white paper on Kongama Patao, or Mesuronine, cryptocurrency, Dima, invest low, my solution. The Bitcoin or Wajani, two of white paper, my Tatiluare, Taji, we do block Kaimares, Rehau. TV solution, Dima, you need to push in a solution. Zitare house, General Opportunity to Kunin, and you will invest low time as well. Now, I am going to tell you about the data. ဒါပေမဲ့အဲ့လိုဖြစ်ဖို့ကတော်တော်ခဲရင်ねကျွန်တော်ပုံမှန်ဟစ်စထရီအရလင်းနေတဲ့ခြင်းဖြစ်တဲ့သဘောတရားအရစပ်လိုင်းဒီမန်းအရဝယ်ကြည့်မယ်ဆိုရင်เนาะကျွန်တော်တို့ခု ဒီ
အများရှိတယ်အဲ့ဒီထက်က mining trading နဲ့ investment မှာကျွန်တော် recommend ပေးချင်တာကတော့ investment ကိုပဲကျွန်တော် recommend ပေးချင်တယ်အဲ့တော့ကျွန်တော်အနေနဲ့ဆိုလို့ရှင်เนาะ investment ကိုကျွန်တော် 80% လောက်ထားတယ်ဒါပေမဲ့ trading ကျွန်တော်လုံးလုံးမလုပ်တော့လာဆိုတော့လည်းမဟုတ်ဘူး trading ကျွန်တော်နည်းနည်းလုပ်သေးတယ် 80% ကိုကျွန်တော် investment နည်းနည်းလုပ်တယ် trading ကိုတော့ကျွန်တော် 20% လောက်ကိုတော့ကျွန်တော် trading နည်းနည်းလုပ်တယ် investment ကတော့ကျွန်တော်ဝယ်ထားပြီးနောက်ထပ် 3 လ 6 လ တစ်နှစ် လောက်ကြားတဲ့အချိန်မှာတချို့ဟာတွေကျွန်တော်ထုတ်ရအောင်တယ်တချို့ဟာတွေကျွန်တော်နှစ်နဲ့ချီပြီးတော့မှ ကင်ထားတာလည်းရှိတယ် trading ကတော့ကျွန်တော်တစ်ခါလေတစ်ရက်တစ်ခါတစ်ခါလေတစ်ပတ်တစ်ခါလောက်ကျွန်တော် percentage တစ်ခု 20% လောက်ကိုတော့ trading ကျွန်တော်နည်းနည်းလုပ်တယ်မင်းဆိုလိုအနေနဲ့ဒီ cryptocurrency တစ်ခုထဲမှာပဲမှီခိုးတဲ့ပုံစံမျိုးကိုတော့မဖြစ်စေချင်ဘူးဘာဖြစ်လဲဆိုတော့စူပါဆိုမင်းဆိုလိုမှာတခြား income မရှိဘူးဒီပုံမှာပဲကျွန်တော်ဒီ trading တစ်ခုထဲမှာပဲဒီ investment တစ်ခုထဲမှာပဲဆိုလို့ရှင်အဲကိုယ့်ရဲ့ emotion ကို handle လုပ်နိုင်ဖို့မလွယ်ပါဘူးဘာဖြစ်လို့လဲဆိုတော့စူပါဆိုကိုက coin တစ်ခုဝယ်လိုက်တယ်ဈေးနည်းနည်းထိုးကြပြီဆိုလို့ရှင်ကိုကဒီတစ်ခုထဲမှာပဲရပ်တည်နေတဲ့အခါမှာ emotion နဲ့မလုပ်နိုင်တာဖြစ်တဲ့အတွက်ထုတ်ရောက်မိတဲ့အခါမှာအရှုံးနေပို့ပြီးတော့မှဖြစ်နိုင်ပါတယ်ဒါကြောင့်မလို့ဘလို့လှုပ်စေခြင်းလဲဆိုတော့ကိုပုံမှန်လုပ်နေကြတခြား income stream တွေကိုပဲဝင်ငွေရအောင်လုပ်ပါအဲ့တော့အိတ်ကရတဲ့ဝင်ငွေတွေနဲ့ကျွန်တော်ဒီမှာလာပြီး investment လုပ်ပြီးတော့မှဒီမှာရတဲ့investment ကနေနောက်တစ်နှစ်နှစ်နဲ့သုံးနှစ်လောက်ကြာတဲ့အချိန်မှာနှစ်ဆ30လောက်ထိပွားနေမှာဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ပုံမှန်ရွှေပဲကင်ထားမယ်ပုံမှန်မြန်မာငွေတွေပဲကင်ထားမယ်ဆိုလို့ရှင်ငွေတွေဖောင်းပွားပြီးတော့မှဒီတူတန်မှုတွေကြာမှာဖြစ်ပါတယ်ဒါကြောင့်မလို့တခြား income stream အနေနဲ့ဒီကနေနောက်ထပ် income stream အနေနဲ့ထပ်ပြီးလှုပ်ချင်နေဆိုရင်တော့ 80% လောက်ကို investment လုပ်လို့ရတယ် 20% လောက်ကို trading ကနေ income ရအောင်နည်းနည်းလုပ်လို့ရတယ်အဲ့ဒီမှာလည်းပဲခုမှ beginner အနေနဲ့ဆိုရင်လို့ရှင်တော့ trading ကအများကြီး risk ရှိပါတယ် leverage လုံးဝမသုံးပါနဲ့ခုမှရှိတဲ့ပမာဏလောက်ကိုပဲသုံးပြီးတော့မှ trading လုပ်မယ်ဆိုလို့ရှင်နည်းနည်းပွားပွားလောက်ပဲလုပ်ပြီးတော့မှအဲ့ကနေအတူကြုံကနေတင်ကန်းသာရပြီးတော့မှဒီက profit တွေရလာပြီဆိုတော့မှ ဒီမှာထည့်တဲ့ investment ကိုဖိဖိချင်းစီတိုးစေချင်ပါတယ်ဟုတ်ပြီအင်တာနက်မှာဝင်ငွေရှာနေတဲ့နည်းလမ်းအပိုင်းရှင်နေတဲ့ cryptocurrency ကနေဝင်ငွေရှာနေတဲ့နည်းလမ်းကိုကျွန်တော်မျှဝေပေးခဲ့ပါပြီနောက်ထပ်အင်တာနက်မှာဝင်ငွေရှာနေတဲ့နည်းလမ်းတစ်မျိုးကြံပါသေးတယ်အမေဆိုလို့အနေနဲ့ IT နည်းပညာတွေစိတ်ဝင်စားတယ်အင်တာနက်မှာဝင်ငွေရှာနေတဲ့နည်းလမ်းတွေကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော်တို့ digital genius channel ကို subscribe လုပ်ထားကြကြပါမယ်နောက်ဗီဒီယိုလေးမှာဆက်လက်ဆောင်တွေ့ပါမယ်အားလုံးကျေးဇူးတင်ပါတယ်